အခုပြီးတော့မှာတော့ကျွန်တော်အခုလိုမျိုးပုံမှန်သမယိုးကြ wallpaper နေအခုလိုမျိုး live wallpaper ရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာကိုပြောပြသွားမှာဖြစ်ပါတယ်ပုံမှန်ဆိုရင်တော့ Windows မှာအခုလိုမျိုးပုံအသေးတွေပေါ့နော်ပုံအသေး wallpaper တွေပဲကျွန်တော်တို့ပြောင်းလို့ရမှာဖြစ်ပါတယ်သို့ပေမဲ့အခုကျွန်တော်ပြမယ်နည်းနဲ့လိုက်လုပ်မယ်ဆိုရင်တော့ဒီမျိုး live wallpaper အရှင်တွေကိုသုံးလို့ရမှာဖြစ်ပါတယ်ဒီလိုလုပ်မယ်ဆိုရင်တော့ကျွန်တော်တို့ software တစ်ခုကိုတော့ install တင်ဖို့လိုအပ်ပါတယ်ဒါကလည်း Microsoft ကနေကျွန်တော်တို့ free သဘောမျိုးပေးထားပြီးသားဖြစ်ပါတယ်အဲ့တော့ဒီ software လေးကိုအရင်ဆုံးစပြီးတော့ download ရအောင် download မယ်ဆိုရင်တော့ကျွန်တော်တို့ Microsoft Store ကနေ download မှာဖြစ်ပါတယ် Microsoft Store ကိုဖွင့်လိုက်ပါဒီညမှာ account တောင်းလို့ရှိရင်ကျွန်တော်တို့ account ဖြည့်ပြီးဖို့လိုအပ်ပါမယ်ဒါကလည်း Microsoft account ဖြစ်ပါတယ်ဗောနော် okay အဲ့တော့ကျွန်တော်တို့ကဒီမှာ live wallpaper ဆိုပြီးရှာလိုက်မယ်လိုလေးပေါ်လာပြီဆိုကျွန်တော်တို့ဒီဘက်ကနော် desktop live wallpaper ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်လိုက်ပေါ့နော်ပြီးရင် gag ကိုနှိပ်ပါနောက်ဆုံးဆက်ပြီးသွားပြီဆိုရင်တော့ open ကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ Microsoft Store ကိုပိတ်လို့ရပါပြီဒါဆိုရင်တော့ကျွန်တော်တို့သုံးချင်တဲ့ software ရပြီဖြစ်ပါတယ် okay ဒီနေရာမှာကျွန်တော်တို့သုံးမဲ့ video file ပေါ့နော်ကျွန်တော်တို့လုပ်မဲ့ wallpaper ကိုကျွန်တော်တို့ရှားမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ browser တစ်ခုကိုဖွင့်လိုက်မယ်ကျွန်တော်တို့သုံးမဲ့ video file ကိုကျွန်တော်တို့ YouTube ကနေရှာရင်လည်းရတယ်သုံးဖို့ကျွန်တော်ဒီ Google မှာပဲ live wallpaper ရှာလို့လည်းရပါတယ်เนาะဒီထဲမှာ live wallpaper တွေအများကြီးရှိပါတယ်ဒီထဲဝင်လိုက်ပါမယ်ကိုကြိုက်တဲ့ wallpaper တောင်းလို့ရပါတယ်ကျွန်တော်ဒါလေးကြိုက်တဲ့အတွက်ဒါလေးတောင်းလို့ချပါမယ်ပြီးတောင်းလို့ကိုနှိပ်ပါပြီးရင်ကိုသုံးမဲ့ကွန်ပျူတာပေါ်မူတည်ပြီးကျွန်တော်တို့ resolution ရွေးပေးရပါမယ်ကျွန်တော်ကတော့ 1080p နဲ့ပဲတောင်းလိုက်ပါမယ်မင်းတို့အနေနဲ့ဒီနေရာမှာ internet download manager မရှိဘူးဆိုလို့ရှိရင်လည်းသူကသူ download ဆွဲတော့မှာဖြစ်ပါတယ်ကျွန်တော်တော့ IDM သုံးထားတဲ့အတွက် IDM နဲ့ download ဆွဲမှာဖြစ်ပါတယ်ကျွန်တော် desktop မှာပဲ download လိုက်မယ်เนาะဒါဆိုရင်ခုနကဗီဒီယိုလေးကျွန်တော်တို့ရပြီဖြစ်ပါတယ် okay အဲ့ဒီတော့ကျွန်တော်တို့စပြီးတော့ဒီ software တွေမှာထည့်ကြည့်ကြည့်အောင် browse folder ကိုနှိပ်ပါပြီးရင်ကျွန်တော်တို့ကိုယ့်ရဲ့ video file ရှိတဲ့ location ကိုရွေးပါကျွန်တော် desktop ဖြစ်တဲ့ desktop မှာရွေးလိုက်မယ် okay ကိုနှိပ်ပါဒါဆိုရင်ဒီနေရာမှာကျွန်တော် video file တော့တွေ့ရတယ်သို့ပေမဲ့ကျွန်တော်ဒီမှာ note လေးတစ်ခုလာပေးပါတယ် free version ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော် pro version ကိုဝယ်ထားတာမဟုတ်ကျွန်တော် free သုံးမှာဖြစ်တဲ့အတွက်သူရဲ့ file format က WMV file format only ပဲကျွန်တော်တို့ support ပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီရဲ့ video file ကို WMV file အရင်ဆုံးပြောင်းမှာဖြစ်ပါတယ်ကိုစိတ်ကြိုက်ပြောင်းနေတဲ့ application နဲ့ကျွန်တော်ပြောင်းလို့ရတယ် VNC နဲ့ပြောင်းကျွန်တော်တို့ format photo နဲ့ပြောင်းလို့ရပါတယ်ကျွန်တော်ကတော့ videocomputer.com သွားပါမယ်ကို format ပြောင်းချင်တဲ့ file ကိုဖွင့်ဖို့အတွက် open file ကိုနှိပ်ပါကိုပြောင်းချင်တဲ့ file ကိုရွေးပါကျွန်တော်ပြောင်းချင်တဲ့ file format ကိုဒီမှာလိုက်ရှာကြည့်ပါတကယ်လို့မတွေ့ဘူးဆိုရင်တော့ကျွန်တော် move နှိပ်ပါနော်ဒီနေရာမှာကျွန်တော်က WMV format ကိုပြောင်းပါပေါ့နော်ဒါကိုကျွန်တော် click လိုက်မယ်ပြီးရင်သူ့ရဲ့ resolution ပြန်ရွေးလို့ရပါတယ်ကျွန်တော်တို့ကတော့ HD နဲ့ပဲရွေးလိုက်မယ်ပေါ့နော် 1080p နဲ့ပြန်ရွေးမယ်ပြီးရင် combat ဆိုတာကိုနှိပ်ပါမယ် combat လုပ်ပြီးသွားရင်တော့ download ကိုနှိပ်ပါခုနကကျွန်တော်တို့ပြောင်းတဲ့ file format ကိုဘယ်နေရာမှာသိမ်းမလဲကျွန်တော်ပြန်ရွေးမယ်ပေါ့နော်ကျွန်တော် desktop မှာပဲထားပါမယ်ကျွန်တော် download ပြန်ဆွဲလိုက်မယ်ကျွန်တော်ငကိုမူရင်းရှိတဲ့ video file ကိုဖြတ်ပါမယ်ပြီးရင်တော့ကျွန်တော်တို့ browse folder ပြန်ရွေးပါမယ်ဒါဆိုရင်တော့ခုနကကျွန်တော်တို့ video file လေးကိုဒီမှာထည့်လို့ရဖြစ်ပါတယ်ဒါကိုတစ်ချက် click လိုက်မယ်ဆိုရင်တော့ကျွန်တော်ရဲ့ wallpaper ကအခုလိုမျိုး live wallpaper ဖြစ်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကွန်ပျူတာမှာ live wallpaper သုံးလို့ရပြီဖြစ်ပါတယ် okay အဲ့တော့ကျွန်တော်နောက်ထပ် wallpaper တစ်ခုထပ်ပြီးတော့ထည့်ကြည့်ပါမယ်
ဆိုရင်တော့ကျွန်တော်တို့ video file အသေးလေးရောက်နေဖြစ်ပါဒါကိုတစ်ချက် click လိုက်မယ်ဆိုရင်တော့နောက်ထပ် wallpaper အသစ်တစ်ခုရမှာဖြစ်ပါတယ် okay အဲ့တော့မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ computer မှာဒီထက်ကျွန်တော်တို့ပိုလှတယ်ပိုကောင်းတဲ့ဒီ wallpaper တွေပေါ့နော် video file live wallpaper တွေထည့်ခြင်းနေဆိုရင်တော့မိတ်ဆွေတို့အနေနဲ့စိတ်ကြိုက်စမ်းပြီးတော့လုပ်လို့ရပြီဖြစ်ပါတယ် okay အဲ့ဆိုရင်တော့ဒီ video ရဲ့ဒီလောက်ပါပဲမိတ်ဆွေတို့အနေနဲ့အကျိုးရှိတယ်ဆိုရင်တော့ like and share လေးလုပ်ပေးပါအောင်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ